Hello, hello, I'm Minglaba. The same channel and piano choose like party. The name the same people with me at Changa. Go machine learning but dodging me. Paya Sali Lalulia, I am a Matthews. Begin at Yaukane, advanced level here, step by step. Machine learning lila and liu the same people with my machine learning pelulila amales rama pyopya ke machine learning soa barong soa aizong tilai awan ma no tazin ka machine learning soa ka machine device computer phip device takku ko tazin data input pe pi do data ye basis ma machine ko learn lok si pare pi nauk pain jain tazin data ko be machine ko pian pi lai bi so yin tazin tu auto predict lok lai aw lo tazin ka tin pi ye ni lan li ba no shin shin lin ne example ne shi pya ma so yin tazin machine takku computer takku tazin pan di pon lay mo di pon na koမျိုးစုံပေါ့ angle မျိုးစုံနဲ့ရိုက်ထားတဲ့ပုံတွေကိုတစ်စရန် input ပေးမှာမယ်ပြီးရင်နောက်ပိုင်းကျရင်ကိုမို့ပန် channel user တယောက်ကလာပြီးတော့သူ့ကိုမတူညီတဲ့ pan ဒီပုံတစ်ပုံ input ပေးလိုက်ပြီဆိုရင် तू ကအဲ့ဒါ pan ဒီလားလိမ်မော်ဒီလားဆိုပြီးတော့ခွဲနိုင်တဲ့နီလန်ပေါ့အဲ့လိုပုံစံရှင်းရှင်းလေးမှတ်ထားလို့ရပါတယ်နော်အဲ့လိုပုံစံနန်းလုပ်စေရဲ့နီလန်လေးပါနော်အဲ့ဆိုရင်ဒီစင်းတော့အခုသုံးနေတဲ့ ChatGPT တို့ channel AI model လေးကလည်း machine learning ရဲ့algorithm မှာ base ဖြစ်ပြီးတော့လုပ်ထားတာပါနော်ဘာလို့လဲဆိုရင် तू ကလည်းဒီစင်းတို့ရဲ့ပေးတဲ့ input ပေါ်မှာမူတည်ပြီးတော့ English သူ train လုပ်ထားတဲ့ data ရဒီစင်းတို့ response ပေးရဖြစ်ပါတယ်နော်အဲကြောင့်အခု AI ခေတ်စားနေတဲ့ခေတ်မှာဆိုရင် machine learning ကတကယ်ကိုအသုံးဝင်တဲ့topic လို့ပြောလို့ရပါတယ်နော်အဲ့ဆိုရင်ဒီစင်းတို့ပထမဆုံး machine learning ကိုလေ့လာခြင်းနဲ့ဆိုရင်ဘာကိုစလေ့လာတင်လဲဆိုတော့ programming language တစ်ခုကိုအရင်ဆုံးလေ့လာတင်ပါတယ်ကိုကအင်္ဂလိပ် programming language တက်ထားရဲဆိုရင်လည်းဒီစင်းတို့သို့မဟုတ်Python ကိုလေ့လာသင်ပါတယ်။ကျန်တဲ့ programming language နဲ့လေ့လာလို့မရတာမဟုတ်ပါဘူး။ဒါပေမဲ့ तू ကခက်ပါတယ်ဒီနှစ်ခုက auto built-in library ရှိရတဲ့အတွက် machine learning လုပ်ဖို့အတွက်အရန်ကိုလွယ်ကူပါတယ်နော်။ဒီနှစ်ခုထဲမှာလည်းဒီစင်း Python ပို့ပြီး suggest ပေးပါတယ်။ဘာလို့လဲဆိုရင်ကိုကနောက်ပိုင်းကျ machine learning မလုပ်ချင်တော့ machine learning ဘက်မှာဒီစင်းတော့အလုပ်ရှာမတွေ့တော့ဘူးဆိုရင်လည်း Python ကတခြား domain ကို switch လုပ်ရလွယ်ပါတယ်။ကိုက game development လုပ်ချင်တယ် web development လုပ်ချင်တယ်blockchain ဘက်သွားခြင်းနဲ့ဆိုလဲ Python ကပူလွယ်တဲ့အတွက် Python လေ့လာဖို့တစင်က suggest လုပ်ချင်ပါတယ်နော်ဒါပေမဲ့မဟုတ်ဘူးကို company ကlanguage ကိုသုံးတယ်ဆိုရင်ကိုအလုပ်လုပ်နေတဲ့ company ကlanguage ကိုသုံးတယ်ဆိုရင် ကိုလည်းလေ့လာလို့ရပါတယ်အတူတူပါပဲနော် step 2အနေနဲ့တစင်တို့က linear algebra နဲ့ statistics တွေကိုလေ့လာဖို့လိုအပ်ပါတယ်ဒီနှစ်ခုလုံးကသင်ချာ topic တွေပါနော်ပြီးရင်အရန်ချက်ပြန်တဲ့ topic တွေပါအဲ့ဆိုရင်အဲ့ဒါကိုဘယ်လိုလူတွေကလေ့လာသင်လဲဆိုတော့ကိုက machine learning ကို base လုပ်ပြီးတော့ကိုကmodel တည်ထောင်ခြင်းနဲ့ app တည်ထောင်ခြင်းနဲ့ဆိုရင်တော့ဒီဟာကိုလေ့လာဖို့လိုအပ်ပါတယ်ဒါပေမဲ့မဟုတ်ဘူးကိုက research paper ပဲရေးခြင်းနဲ့ဆိုရင် research work တော့ပဲအသုံးပြုခြင်းနဲ့ဆိုရင်ဒီနှစ်ခု topic ကအလောက်ရေးမကြည့်ပါဘူးကိုကလိုအပ်တဲ့အချိန်မှာကို research မှာလိုအပ်တဲ့ topic လောက်ပဲလေ့လာပြီးတော့သုံးလို့ရပါတယ်เนาะဒါပေမဲ့ machine learning လုံးဝ master ဖြစ်ချင်တယ်ဆိုရင်တော့ဒီနှစ်ခုလုံးလေ့လာဖို့လိုအပ်ပါတယ်လေ့လာဖို့အတွက်ကောင်းတဲ့ resources တွေကိုလည်းဒီဇင်က comment box မှာ PDF လုပ်ပြီးတော့ချပေးထားပါတယ်เนาะ step 3နဲ့ဆိုရင်ဒီဇင်တို့ကဘာလေ့လာဖို့လိုရလဲဆိုတော့အရင် Python လေ့လာရတဲ့ကPython ရဲ့ library ဖြစ်တဲ့ NumPy နဲ့ Panda ဆိုတဲ့ library နှစ်ခုကိုလေ့လာဖို့လိုအပ်ပါတယ်ဒီ library နှစ်ခုက machine learning မှာသုံးဖို့အတွက်အရင်ကိုသင်တော် library ပါเนาะပြီးရင်ဒီသစင်ပြောတဲ့ step တွေကလေတစ်ချိန်မှာဒီ step တစ်ခုပဲလုံးရမယ်မဟုတ်ပါဘူးเนาะ parallelly သစင် Python လေ့လာနေတဲ့အချိန်ဒီ library လေ့လာလို့ရတဲ့သင်ချောင်းလဲဘေးကနေပြိုင်တူလေ့လာလို့ရပါတယ်เนาะ step တစ်ခုပြီးမှတစ်ခုလောက်ရမယ်ဆိုတာလည်းမဟုတ်ပါဘူးကိုကြိုက်လို့အဆင်ပြေလို့လေ့လာလို့ရပါတယ်ပြီးရင်ဒီသုံးခုလုံးရသွားမယ်ဆိုရင်သစင်တော့ machine learning ရဲ့အဓိက algorithm တွေကိုစလေ့လာရမှာဖြစ်ပါတယ်example အဖြစ်ပြောမယ်ဆိုရင် k-nearest တို့ SVM တို့ဆိုတဲ့ algorithm တွေကိုလေ့လာရမှာဖြစ်ပါတယ်နော်။ဒီစင်းကအခု algorithm ကိုအကုန်လုံးပြောပြလိုက်ရင်လေ machine learning ကိုစမသိတဲ့လူအနေနဲ့ဆိုရင်မမှတ်မိမှာဆိုလို့ဒီစင်းကလေ့လာတဲ့ algorithm အကုန်လုံးအောက်မှာ PDF file လေးနဲ့လုပ်ပြီးတော့ provide လုပ်ပေးထားမှာဖြစ်ပါတယ်နော်။အဲ့ဆိုရင် PDF file လေးကိုကြည့်အောင်ကြည့်ပေးကြပါနော်။ပြီးရင်ဒီ machine learning ကိုသင်ချင်တဲ့လူတွေအတွက်အရင်ကောင်းတဲ့ Google က free မှာ provide လုပ်ပေးထားတဲ့ course လည်းရှိပါတယ်သူ Google မှာတော့ပြီးတော့ machine learning course by Google developer လို့ရှာချင်ရင်အဲ့ course လေးထွက်လာပါလိမ့်မယ်အဲ့ course မှာအဲ့ course ကလုံးဝဘယ်လိုပြောမှာတော့အပြည့်အစုံမဟုတ်ပေမဲ့လည်းအဲ့ဒါကိုကြည့်လိုက်ရင်သစင်တို့က machine learning ရဲ့ basic understanding ရသွားမယ်တည်တင်တဲ့လောက်တည်သွားမှာဖြစ်တဲ့အတွက်သစင်ကကြည့်စေချင်ပါတယ်အဲ့ဒါရဲ့ link ကိုလည်းသစင်ကချပြပေးထားမှာဖြစ်ပါရဲ့เนาะပြီးရင်
ဒီအကုန်လုံး topic တွေကိုလေ့လာဖို့အစောအရန်ကောင်းတစ်ခုဖြစ်တဲ့ဒီစောက်လေးကိုသဇင်ကရှာပြီးတော့ download လုပ်ပေးထားဖြစ်ပါရနော်အဲ့ဆိုရင်အဲ့ဒါကိုလည်းသဇင်က PDF ထဲမှာပဲဖြစ် description မှာပဲဖြစ်သဇင်က provide လုပ်ပေးထားမှာဖြစ်တဲ့အတွက်သွားပြီးကြည့်ဖို့လိုအပ်ပါတယ်အဲ့အကုန်လုံးကိုလေ့လာရင်နော် machine learning ကို master လုပ်နိုင်တာဖြစ်ပါရနော်အဲ့ဆိုရင်သဇင် machine learning ကိုလေ့လာခြင်းတဲ့လူတွေအတွက်ဒီလောက်ဆိုရင်လုံလောက်ပြီလို့သဇင်ထင်ပါတယ်နောက်ထပ်ကိုလိုအပ်တာကတော့ကိုလိုအပ်သလိုပြောင်းသွားပြီးတော့လေ့လာသွားလို့ရပါရဲ့နော်အဲ့ဆိုသဇင်ကဒီဗီဒီယိုလေးဒီမှာပဲရက်လိုက်ပါတော့မယ်သဇင်စူးစမ်းပြီးတော့ resources တွေရှာထားတဲ့အတွက်သဇင်ဗီဒီယိုလေးကို like လုပ်ပေးဖို့လည်းသဇင်တောင်းဆိုအပ်ပါတယ်သဇင်ရဲ့ channel လေးကိုလည်း subscribe လုပ်ပေးကြပါနော် bye bye